ဆိုင်မှာအလွယ်တကူပြပြီးတော့ညှက်လို့ရအောင်လို့ trend ဖြစ်နေတဲ့လူငယ်တွေကြောင်းမှာခေတ်စားနေတဲ့ hairstyle name လေးမျိုးကိုဒီဗီဒီယိုလေးကနေကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ trend ဖြစ်နေတဲ့ hairstyle name လေးမျိုးကိုကြည့်လိုက်ရအောင်ဒီကိုတော့အလုံးသိရတိုင်းပဲနံပါတ် 1K ကတော့ Khmer hairstyle မှာသူကလူငယ်တွေစပင်အရှည်ထားခြင်းနဲ့ median length အရှည်လောက်ထားခြင်းနဲ့လူငယ်တွေအကြိုက်များတဲ့ K တွေတခုဖြစ်တယ်ဒီပုံလေးကသူကအနောက်ကိုအမီနည်းနည်းလေးရှည်သွားလို့နော် woof cut တော့မဖြစ်သေးဘူး woof cut ကတော့ကျွန်တော်ဒီမှာပြထားတဲ့အရှိလောက်ရှိမှ woof cut လို့ခေါ်ပါတယ်ဆိုတော့နံပါတ်2ကတော့ DK woof cut ပါနံပါတ်3ကတော့မူလတ် low fade ပါမူလတ်ကိုမှ fade အနိုင်လေးပဲသွားထားတာပါကိုကအမြင်ကြရင်တော့ fade အမြင်လေးထိုးနိုင်ပါတယ်နံပါတ် 4K ကတော့နည်းနည်းလူငယ်တွေတွတ်ခေါ်တဲ့ဘက်ကိုသွားပါတယ်သူကတော့ buff fade လို့ခေါ်ပါတယ် DK ကတော့ V shape fade နဲ့မတူပါဘူး V shape fade ကတော့အနောက်ကိုအရန်ကိုခြုံပါတယ်ဒါကတော့ buff fade ပါနံပါတ်4ပါ hairstyle name 4မျိုးဆိုပေမဲ့နောက်ဆုံးနံပါတ်5အနေနဲ့ bonus အနေနဲ့ကျွန်တော်ပြောပြပေးချင်တာကတော့ low draw fade လို့ခေါ်ပါတယ်အပေါ်ကိုကာလီအကောက်လေးထည့်ပြီးထားခြင်းလည်းရသလိုဒီမကောက်တဲ့ညီကိုကြီးလည်း fade အနိုင်လေးနဲ့ကြည်ကောင်းစီမဲ့လူငယ်ဆန်းဆန်းနဲ့မိုက်စီမဲ့ K လေးတစ်ခုပဲဖြစ်ပါတယ်ဒါကတော့ low draw fade ပါဒီနေရာမှာကျွန်တော်တို့အကြံပြုလိုတာကတော့ fake cut ကြိုက်တဲ့ brother တွေအနေနဲ့တော့ fake cut ညှက်လို့ရမယ့်ဆိုင်မျိုးမှာသွားရောက်ညှက်ဖို့လိုအပ်ပါလိမ့်မယ်။ဒါမှဒီပုံတွေရလို့တစ်ထပ်တည်းရပါလိမ့်မယ်။ fake cut မညှက်တဲ့ဆိုင်တွေမှာဆိုရင်တော့ရိုးရိုးပဲထိုးပြောင်ပေးတာကိုခံရပါလိမ့်မယ်။ Okay ဒီလောက်ဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုကြည့်ရှုအားပေးနေညီကိုအနေနဲ့လည်းဆိုင်မှာအလွယ်တကူအခြားကြကြနဲ့ပြပြီးတော့ hashtag name တွေရောပုံတွေရောတခြားလေးပြောပြီးပြပြီးတော့လွယ်တကူညှက်လို့ရတော့ပြီလို့ကျွန်တော်ယုံကြည်ပါတယ်ဗျ။ဒီဗီဒီယိုကညီကိုတို့အတွက်အကျိုးရှိတယ်ဆိုရင်ကိုမမ yes လို့မှတ်ခဲ့ပေးပါ order တွေလည်းမျှဝေပေးလို့ရပါတယ်တခြားသိချင်တဲ့မိကုန်းတွေကိုလည်းအောက်ကကိုမမဝင်ရောက်ဆွေးနွေးမေးမြန်းသွားနိုင်ပါတယ်ဒီလိုမျိုးဟင်းနဲ့ပတ်သက်တဲ့ knowledge ဗီဒီယိုတွေကိုကျွန်တော်ရဲ့ Jeff Flynn ဘာမာ Show Facebook YouTube နဲ့ TikTok channel လေးတွေမှာလည်း like subscribe လုပ်ထားပြီးတော့အစီအမဲကြည့်ရှုအားပေးနိုင်ပါတယ်အဆုံးထိကြည့်ပေးတဲ့တယောက်ချင်းစီကိုကျေးဇူးအထူးပဲတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်